This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.71 MHz at 8 a.m. and 25 meter 11.965 MHz at 8 p.m. Myanmar Standard Time. မင်္ဂလာပါခင်ဗျာအမျိုးသားညီညွတ်ရေးအစိုးရရဲ့အတန်လွင့်ဌာန Radio NUG ကိုမနက်၈နာရီမှာလိုင်းတို16မီတာ19.7 MHz ညပိုင်း၈နာရီမှာလိုင်းတို25မီတာ17.965 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အတန်လွှင့်ပေးနေပါပြီရေဒီယို NUG ကိုနားတော်တာဆင်နေတဲ့ပရိသတ်များမင်္ဂလာနေ့လည်ခင်းပါရှင်။ကျမတို့ရဲ့တိုးချက်ထုတ်လွှင့်မှုအစီအစဉ်ဖြစ်တဲ့နေ့လည်ခင်းအစီအစဉ်တွေကိုစတင်ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်။ဒီနေ့နေ့လည်ခင်းမှာတင်ဆက်ပေးဖို့ရှိနေတဲ့အကြောင်းအရာတွေကတော့နေ့လည်ခင်းပြည်တွင်းသတင်းတွေအမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရာဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးက16ရက်တာဖဲကျိုးပြူလှုပ်ရှားမှုနဲ့ပတ်သက်ပြီးတော့ပြည်သူတွေကိုအသိပေးဖိတ်ခေါ်ထားတဲ့စကားသံပညာရေးဝန်ကြီးဌာနမှဒုဝန်ကြီးကပြည်သူတို့အစီရင်ခံတင်ပြချက်နဲ့အတူပြည်သူတွေတက်ခဲနဲ့အားပေးနေတဲ့ငွေတိုက်စာချုပ်အကြောင်းတို့ကိုတင်ဆက်ပေးဖို့ရှိနေတာဖြစ်ပါတယ်။ကျွန်မကတော့ຫນွေဦးရွှေပါ။ဒီနေ့နေ့လည်ခင်းရဲ့ပထမဆုံးစီစဉ်ကိုတော့ပြည်တွင်းသတင်းတွေနဲ့တင်ဆက်ပေးမှာပါ။ຫນွေဦးမောင်မှဖတ်ကြားပေးမှာဖြစ်ပါတယ်ရှင်။ယခုတင်ဆက်ပေးမှာကတော့နေ့လည်ခင်းပြည်တွင်းသတင်းများပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ຫນွေဦးမောင်ပါ။ရှေးဦးစွာငွေတိုက်စာချုပ်ဝယ်ယူမှုအတွက်ရှင်းလင်းလွယ်ကူသောအွန်လိုင်းငွေချေးမှုပုံစံကိုပြောင်းလဲကျင့်သုံးမိဖြစ်ကြောင်းစီမံကိန်းဘဏ္ဍာရေးနဲ့ယင်းနှိမ့်မြုပ်နှံမှုဝန်ကြီးဌာနကအသိပေးထုတ်ပြန်ထားပါတယ်။ငွေတိုက်စာချုပ်ဝယ်ယူမှုနဲ့ပတ်သက်ပြီးရှင်းလင်းလွယ်ကူသောအွန်လိုင်းငွေပေးချေမှုပုံစံကိုပြောင်းလဲကျင့်သုံးမိဖြစ်ကြောင်းအသိပေးတင်ပြချက်ကိုစီမံကိန်းဘဏ္ဍာရေးနဲ့ယင်းနှိမ့်မြုပ်နှံမှုဝန်ကြီးဌာနကနိုဝင်ဘာလ24ရက်နေ့မှာအသိပေးထုတ်ပြန်ထားပါတယ်။ထိုအသိပေးချက်တွင်ဖော်ပြထားသည်မှာငွေတိုက်စာချုပ်ဝယ်ယူရေးမှာအစဉ်ပြေးစေရန်အတွက်ဘဏ်အကောင့်အပြောင်းအလဲလုပ်ထားပါသဖြင့် unitedbonds-nug.org တွင်ပြန်လည်စစ်ဆေးပေးကြရန်နှင့်ပုံစံကကြီးကိုထပ်မံရယူခြင်းဖြင့်ငွေပေးချေမှုပုံစံအသက်နှင့်ငွေလွှဲပြောင်းပို့ပေးကြပါရန်မြစ်တာရက်ခံကြောင်းပါရှိပါတယ်ခင်ဗျာဆက်လက်ပြီးစေးနဲ့စေးနှီးနွယ်ကျောင်းသားများတမကအဖွဲ့မှတပိတ်မောက်ကျောင်းသူကျောင်းသားများရဲ့ပညာရေးကိုအာမခံသည့်ဂျာကာလပညာရေးမူဝါဒနှင့်အစီအမံများချမှတ်ပေးနိုင်ခြင်းနှင့်အနာဂတ်ပညာရေးစနစ်မှာတက္ကသိုလ်တွေရဲ့ကိုယ်ပိုင်စီမံအုပ်ချုပ်ပိုင်ခွင့်ကိုအပြည့်အဝအာမခံပေးရန်အမျိုးသားညီညွတ်ရေးအစိုးရ NUGR တောင်းဆိုထားပါတယ်။အကြမ်းဖက်အာဏာသိမ်းမှုကိုစန့်ကျင်တော်လှန်နေကြတဲ့တပိတ်မောက်ကျောင်းသူကျောင်းသားတွေရဲ့ပညာရေးကိုအာမခံတဲ့ဂျာကာလပညာရေးမူဝါဒနှင့်အစီအမံတွေချမှတ်ပေးနိုင်ဖို့နဲ့အနာဂတ်ပညာရေးစနစ်မှာတက္ကသိုလ်တွေရဲ့ကိုယ်ပိုင်စီမံအုပ်ချုပ်ပိုင်ခွင့်တွေကိုအပြည့်အဝအာမခံပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ထံတောင်းဆိုလိုက်ပါတယ်။စေးနဲ့စေးနီးနွယ်ကျောင်းသားသမဂ္ဂများအဖွဲ့က NUG ထံအခုလိုတောင်းဆိုခဲ့တာပါ။စစ်ကောင်စီလက်အောက်ခံတက္ကသိုလ်အုပ်ချုပ်ရေးအဖွဲ့တွေဟာသက်ဆိုင်ရာတက္ကသိုလ်ကောလိပ်တွေရဲ့ပုံမှန်သင်တန်းတွေနဲ့နောက်ဆက်တွဲသင်တန်းတွေကိုပြန်ဖွင့်ပြီးစစ်ကြုံပညာရေးကိုပြန်အသက်သွင်းဖို့ကြိုးပမ်းနေကြတယ်လို့တောင်းဆိုချက်မှာဖော်ပြထားပါတယ်။ဒီအချက်ဟာတပိတ်မောက်ကျောင်းသားတွေအပေါ်ကြီးမားတဲ့ချင်းချောက်မှုဖြစ်တယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနအနေနဲ့ကတော့ဂျာကာလပညာရေးစနစ်အနာဂတ်ပညာရေးစနစ်တို့အတွက်လုပ်ငန်းဖော်ဆောင်တဲ့ကိစ္စတွေမှာနှောင့်နှေးနေတာအဆင့်မြင့်ပညာရေးကတပိတ်မောက်ကျောင်းသားတွေအတွက်ပညာရေးအပေါ်အာမခံချက်ပြည့်တဲ့ထုတ်ပြန်ကြေညာတာတွေမရှိသေးပါဘူး။ဒါကြောင့်အခုလိုအကြံပြုချက်တွေပေးပို့ရတာဖြစ်တယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့အားကောင်းတဲ့စင်ပြိုင်အဖွဲ့အစည်းတွေမူဝါဒတွေအပြိုင်လှုပ်ဆောင်နေခြင်းဟာတော်လှန်ရေးရဲ့အရေးပါတဲ့ကဏ္ဍတစ်ရပ်ဖြစ်ပါကြောင်းအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနအနေနဲ့ပညာရေးနဲ့ပတ်သက်တဲ့အခြေအနေတွေကိုပြန်သုံးသပ်ပြီးအချိန်နဲ့တပြေးညီဖြည့်ရှင်းပေးဖို့ဆောင်ရွက်သင့်ပါကြောင်းပါရှိပါတယ်။ဒါအပြင်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကိုဧပြီလ4ရက်နေ့ကအနာဂတ်ပညာရေးကတိပြုလွှာပေးဖို့တောင်းဆိုခဲ့ပြီးပညာရေးဝန်ကြီးကနှုတ်ကတိစကားခံခဲ့တာကြောင့်
နိုင်ငံတော်ဝန်ဂျာကာလယာယီတက္ကသိုလ်ကောင်စီတွေပေါ်ထွက်လာခဲ့ပြီးဒီဥပဒေမူပေါင်းတွေမူဝါဒတွေတရားဝင်အောင်ချမှတ်ပေးပြီးအာမခံပေးဖို့လည်းလိုအပ်နေတဲ့အကြောင်းစေးနဲ့စေးနီးနွယ်ចောင်းသားတက်မကများအဖွဲ့ရဲ့တောင်းဆိုချက်မှာဖော်ပြထားပါတယ်နောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့နိုဝင်ဘာ26တွင်ကျင်စန်းကျော၌ပိတ်မိနေတဲ့မြန်မာကုန်တင်ရင်150ခန့်ကိုခါလီဖြစ်စတင်ဝင်ရောက်ခွင့်ရမည်စံသက်ကာလကြာမြင့်ချိန်ကိုအတိအကျမသိရသေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။လာမယ့်နိုဝင်ဘာ26ရက်တောက်ကြနေ့မှာတရုတ်နိုင်ငံကျင်စန်းကျောတွင်ပိတ်မိနေတဲ့မြန်မာကုန်တင်ရင်အစီး150ခန့်ကိုခါလီအလွတ်ဖြစ်မြန်မာဗချမ်းကိုဝင်ရောက်ခွင့်ပြုမယ်လို့105မိုင်ကုန်သွယ်ရေးဆောင်ညွှန်ကြားရေးမှူးကပြောပါတယ်။နိုဝင်ဘာလ23ရက်မနက်ပိုင်းမှာကုန်သွယ်ရေးဆောင်ညွှန်မှုကဂုံစီအသင်းအဝေးပြေးအသင်းဂုံစီတိုင်းတွေရှန်တိန်ရင်မောင်းတင်ထားတဲ့ကုမ္ပဏီတွေပိုးသက်စေးဖြန်းတင်ထားတဲ့ကုမ္ပဏီတွေခောက်တိုကာတာဝန်ယူထားတဲ့ရွှေလယ်အင်ကုမ္ပဏီမှတာဝန်ရှိသူတွေနဲ့တွေ့ဆုံပြီးကုန်သွယ်မှုပြန်လည်စတင်နိုင်ဖို့အစည်းအဝေးပြုလုပ်ခဲ့ပါတယ်။အဲ့ဒီအစည်းအဝေးမှာညွှန်မှုကမြန်မာကုန်တင်ရင်အစီးရေ150ခန့်ကိုမြန်မာဘက်ချမ်းတို့ခါလီဖြစ်ဝင်ရောက်ခွင့်ပြုမယ်လို့ပြောကြားခဲ့တာဖြစ်ပြီးမြန်မာဘက်ချမ်းမှာကြန့်ရှိနေတဲ့တရုတ်ကားအစီး250ခန့်ကိုလည်းတရုတ်ဘက်ချမ်းကိုပြန်လည်ဝင်ရောက်ခွင့်ပြုမယ်လို့ဆိုပါတယ်။စံသက်ကာလအဖြစ်နိုဝင်ဘာ25ရက်နေ့မှစတင်ကတရုတ်နိုင်ငံဘက်မှကွန်တိန်နာဖြင့်ပစ္စည်းတင်ဆောင်ပြီးခောက်တိုကား5စီးနဲ့မြန်မာဘက်ချမ်းကိုဝင်ရောက်လာမယ်လို့ပြောပါတယ်။မြန်မာဘက်ချမ်းကမူဆယ်မှာချထားတဲ့ export ပစ္စည်းကား5စီးကိုကျင်စန်းကျော်ကုန်ချင်းကွင်းမှာ48နာရီပို့သက်ထားပြီးခောက်တိုကွန်တိန်နာအပေါ်ကိုကုန်ပစ္စည်းချင်းပြောင်းကတရုတ်နိုင်ငံဘက်ချမ်းကိုပို့ဆောင်မှာဖြစ်တယ်လို့သိရပါတယ်။စံသက်ကာလနဲ့ပတ်သက်လို့အချိန်ကာလမြင့်မြကြာမြင့်မယ်ဆိုတာလက်တလုံးမှာမသိရှိရသေးဘူးလို့105မိုင်ကုန်သွယ်ရေးဆောင်ညွှန်ကြားရေးမှူးကပြောပါတယ်။မူဆယ်နဲ့105မိုင်ဂိုဒေါင်တွေမှာချထားပြီးဖြစ်တဲ့အတက်ကုန်သက်ချိန်8000ခန့်ကိုပထမဦးဆုံးပို့ဆောင်စေမှာဖြစ်ပြီးအဲ့ဒီပစ္စည်းတွေပို့ဆောင်ပြီးစီးတဲ့နောက်ပိုင်းရန်ကုန်မန္တလေးမှာတက်လာမဲ့ကုန်တင်ရင်မောင်းတွေအနေနဲ့105မိုင်ရွှေမိုင်းယူစီဆိုင်ကားဝင်းမှာဂိတ်ဆုံးစေပြီး COVID-19 ကပ်ရောဂါကူးစက်မှုရှိမရှိစစ်ဆေးမှုခံယူရမှာဖြစ်ပါတယ်။ COVID-19 ရောဂါကူးစက်မှုမရှိတဲ့ရင်မောင်းတွေနေထိုင်ဖို့ရွှေမိုင်းယူစီဆိုင်ကားကွင်းအတွင်းကအဆောက်အအုံမှာစီစဉ်ပေးထားကြောင်းညွှန်ကြားရေးမှူးကပြောပါတယ်။အတက်ကုန်တင်ရင်မောင်းတွေကိုရွှေမိုင်းယူစီဆိုင်ကားကွင်းမှစပြီးရှန်တင်ရင်မောင်းအဆင့်ဆင့်ဖြင့်ကျင်စန်းကျော်ကုန်ချင်းကွင်းသို့မောင်းနှင်သွားမှာဖြစ်ပြီးရှန်တင်ရင်မောင်းကနှုံးထားတွေကိုညှိနှိုင်းနေဆဲဖြစ်တာကြောင့်လက်တလုံးမှာအတိအကျမသိရသေးဘူးလို့ဆိုပါတယ်။တရုတ်ဘက်ချမ်းကသွင်းကုန်ပစ္စည်းတည်ယူဖို့ခောက်တိုကားနဲ့ကွန်တိန်နာ9ရန်ကနှုံးထားတွေကိုညှိနှိုင်းနေဆဲဖြစ်ပြီးဖော်ပြခဲ့တဲ့ဆွေးနွေးချက်တွေကိုစီးပွားကူးသန်းရုံးချုပ်ကိုတင်ပြပြီးမှသာအတည်ပြုဆုံးဖြတ်မယ်လို့သိရှိရကြောင်းညွှန်ကြားရေးမှူးကပြောပါတယ်ခင်ဗျာ။ကျွန်တော်ကတော့ຫນွေဦးမောင်ပါ။ Radio NUG ရဲ့နေ့လည်ခင်းစီစဉ်လေးကိုဆက်လက်တင်ပြနေပါတယ်။အခုတစ်ခါမှာတော့နိုဝင်ဘာလ25ရက်နေ့ကနေဒီဇင်ဘာ10ရက်အတွင်းမှာကျင်းပပြုလုပ်မဲ့16ရက်တာဖဲကျိုးဖြူကမ်ပိန်းနဲ့ပတ်သက်ပြီးတော့အမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးနော်ဆူဆန်နာလှလှစုကနေပြည်တံကင်းလို့ခွင့်အလေးထအမြင့်ဖြတ်အမျိုးသမီးများအပေါ်အကြမ်းဖက်မှုအဆုံးသတ်ဆိုတဲ့ခေါင်းစဉ်နဲ့ပြည်သူတို့စကားသံတင်ဆက်ထားတာကိုနားဆင်ကြရမှာဖြစ်ပါတယ်။ပြည်အောင်စုဝင်ကြီးနော်ဆူဇန်နာလှလှစုဖြစ်ပါတယ်။ကျမတို့မကြခင်မှာဆိုလို့ရှိရင်16ရက်တာကာလလှုပ်ရှားမှုစတင်တော့မှာဖြစ်ပါတယ်။အဲ့မှာနိုဝင်ဘာ25ရက်နေ့ရာဆိုလို့ရှိရင်အမျိုးသမီးများပေါ်ကြမ်းဖက်မှုမှာရက်တန့်ရေးနေ့ဖြစ်ပါတယ်။ကျမတို့ရဲ့ဒီနှစ်ဆောင်ပုဒ်ကတော့ End Impunity and Violence Against Women ပြည်တံကင်းလုံးခွင့်အလေးအထားအမြင့်ဖြတ်အမျိုးသမီးများအပေါ်အကြမ်းဖက်မှုအဆုံးသတ်ဆိုတဲ့ခေါင်းစဉ်နဲ့ဖြစ်ပါတယ်။အဲ့ဒီခေါင်းစဉ်နဲ့ကျမတို့ဒီ16ရက်တာလှုပ်ရှားမှုကိုဒီဖဲချိုးဖြူလေးတွေကတ်ချင်းအားဖြင့်ကျမတို့ဒီမျိုးသမီးများပေါ်ကိုကြမ်းဖက်မှုကိုလက်မခံပါဘူးဆိုတဲ့ကမ်ပိန်းလေးကိုဆင်နွှဲတာဖြစ်ပါတယ်။ကျမတို့နိုင်ငံဟာပြည်တွင်းစစ်နှစ်90ကျော်ကြာခဲ့ပြီဖြစ်ပါတယ်။
အဲ့ဒီစစ်မှာဆိုလို့ရှိရင်အမျိုးသမီးတွေဟာအကြမ်းဖက်မှုကိုခံစားရပါတယ်။မိမျိုးမျိုးနဲ့နှိမ့်ဆက်ငင်းဆဲခြင်းကိုခံရပါတယ်။ကျမတို့အခုစကားစကနေပြီးတော့နိုင်ငံကိုအာဏာထိန်းဖို့ကြိုးစားတဲ့အချိန်ကစပြီးတော့အမျိုးသမီးတွေပေါ်တက်ရောက်မှုကအများကြီးပြင်းထန်ခဲ့ပါတယ်။တလောလုံးကချင်းပြည်နယ်နဲ့ကချင်ပြည်နယ်မှာဖြစ်ခဲ့တဲ့အဖြစ်အပျက်ဆိုလို့ရှိရင်စကားစတပ်သားများမှအမျိုးသမီးတွေကိုအုပ်စုလိုက်မတင်းချမှုတွေဖြစ်ခဲ့ပါတယ်။အင်မတန်ဆိုးဝါးတဲ့ကိစ္စတွေဖြစ်ပါတယ်။ဒါဆိုလို့ရှိရင်အခုမှမဟုတ်ပါဘူး။လွန်ခဲ့တဲ့နှစ်80တည်းကကျူးလွန်နေတာဖြစ်ပါတယ်။ဘာကြောင့်လဲဒီကျူးလွန်တဲ့လူတွေဟာပြစ်ဒဏ်ကင်းလွတ်ခွင့်ရနေလို့ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကနေစပြီးတော့ကျမတို့ဒီကျူးလွန်တဲ့လူတွေကိုပြစ်ဒဏ်ချမှတ်ခံဖို့အတွက်ကျမတို့ဆက်လက်ကြိုးစားသွားရမှာဖြစ်ပါတယ်။ပြည်တွင်းဥပဒေသားမကပြည်ပဥပဒေနိုင်ငံတကာဥပဒေစသည်ဖြင့်အရေးယူနိုင်အောင်ကျမတို့ဆက်လက်ကြိုးစားသွားပါမယ်လို့ကတိပြုပါတယ်။အားလုံးကျေးဇူးဆက်လက်ပြီးနားဆင်ကြရမှာကတော့ပြည်သူတို့အစီရင်ခံတင်ပြချက်နဲ့ပတ်သက်ပြီး6လတာကာလအတွင်းမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ပညာရေးဝန်ကြီးဌာနမှဒုတိယဝန်ကြီးဦးဆိုင်ခိုင်မျိုးထွန်းကနေပြည်သူကိုအစီရင်ခံတင်ပြချက်နဲ့ပတ်သက်ပြီးတော့မေးမြန်းဆွေးနွေးထားတာကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်။ဒီနေ့တွေ့ဆုံမေးမြန်းမယ့်အချိန်မှာဖိတ်ကြားထားတဲ့ပုဂ္ဂိုလ်ကတော့ပညာရေးဝန်ကြီးဌာနဒုဝန်ကြီးဦးဆိုင်ခိုင်မျိုးထွန်းဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါ2021ခုနှစ်ဧပြီလ16ရက်နေ့ကစပြီးအောက်တိုဘာလ15ရက်နေ့အထိ6လကာလအတွင်းမှာ NUG အစိုးရရဲ့ပညာရေးဝန်ကြီးဌာနအနေနဲ့ဆောင်ရွက်ခဲ့မှုတွေပေါ့နော်အဲ့ဒီထဲကနေပြီးတော့ပြည်သူလူထုကိုအဓိကထားအသိပေးခြင်းတဲ့အကြောင်းအရာလေးတွေကိုပြောကြားပေးပါရှင်။ဟုတ်ကဲ့ကျေးဇူးပါဒီနေ့မေးတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့လုပ်ခဲ့တာတွေတော့အများကြီးပေါ့ဒါပေမဲ့အဲ့ဒီထဲကနေကျွန်တော်တို့ပိုပြီးအရေးကြီးတယ်လို့ယူဆတဲ့အကြောင်းအရာတချို့ကျွန်တော်ဆွေးနွေးပေးမယ်ပေါ့နော်။အဆုံးအနေနဲ့ကတော့ကျွန်တော်တို့ကပါလဲဆိုတော့ဝန်ကြီးဌာနစပြီးတည်ထောင်တာနဲ့ကျွန်တော်တို့သက်ဆိုင်ရာပေါ့နော်သက်ဆိုင်ရာ stakeholder တွေသက်ဆိုင်သူဆရာအကြောင်းသားနောက်တခြားပညာရေးဖွဲ့စည်းစရှိတဲ့ဖြစ်နေကျွန်တော်စပြီးချိတ်ဆက်တဲ့ network ကိုတော့ဒီထောင်ရတာပေါ့နော်ဒါတနည်းအားဖြင့်ဒါ online ရေးပိုင်းလဲအရေးကြီးတဲ့လှုပ်ဆောင်မှုပေါ့အဲ့ဒီကနေတစ်ဆက်မှကျွန်တော်တို့ဘာတွေလုပ်ကြလဲဆိုရင်ကျောင်းကောင်စီပေါ့တက္ကသိုလ်မှာဆိုတက္ကသိုလ်ဆင့်ကောင်စီတွေဖွဲ့ကြတယ်နော်အခြေခံမှာဆိုလည်းမြို့နယ်ပညာရေးဒီဘုတ်ဖွဲ့တွေဖွဲ့ကြတယ်နော်အဲ့တော့အခုဆိုရင်မြို့နယ်ပညာရေးဘုတ်ဖွဲ့က300နီးပါးလောက်ရှိသွားပြီပေါ့နော်189ပေါ့တက္ကသိုလ်အဆင့်မှာကျတော့ကောင်စီပေါင်း120ရှိသွားပြီပေါ့နော်ဆိုတော့ဒီကောင်စီတွေဒီဘုတ်ဖွဲ့ရချင်းအကြောင်းကပါလဲဆိုတော့ကျွန်တော်တို့သွားမဲ့နာဂတ်ပြည်တော်စုကိုเนาะဒီလိုကြိုတင်ပြင်ဆင်တဲ့ပုံစံမျိုးပေါ့ဟိုပညာရေးလွတ်လပ်ခွင့်တွေရလာအောင်ဟိုအရင်တော့ကလို့ဝန်ကြီးဌာနအနေနဲ့အရာရာအားလုံးကိုဘာချုပ်ကင်ပြီးလုပ်နေတဲ့ပညာရေးစနစ်မဖြစ်အောင်ပေါ့နော်မဖြစ်အောင်ဆိုလို့ဒီရဲ့ချက်လေးနဲ့လုပ်တာเนาะကျွန်တော်တို့ဝန်ကြီးဌာနမှာဝန်ကြီး3ယောက်စလုံးကเนาะဒီဟာပေါ်မှာရဟိုသဘောတူညီမှုရှိပြီးလှုပ်ဆောင်ကြတာဆိုတော့ဒါပထမဆုံးတစ်ပိုင်းပေါ့နော်နောက်တစ်ချက်ကပါလဲဆိုရင်ကျွန်တော်တို့ကကျောင်းတွေပိတ်ခဲ့တာကတော်တော်လေးကိုကြာပြီဗျဆိုတော့ဒီကျောင်းပိတ်တာကိုကျွန်တော်တို့ပြန်ပြီးတော့ပညာရေးကိုပုံစံတစ်ခုခုနဲ့ကျွန်တော်တို့ပြန်လည်ပတ်ဖို့လုပ်မယ်လို့ကျွန်တော်တို့စဉ်းစားမိတယ်ပေါ့နော်စဉ်းစားမိတဲ့အလျောက်ခုနကကျွန်တော်တို့ဖွဲ့ထားတဲ့ကျွန်တော်တို့ရဲ့သက်ဆိုင်သူနော်ကျောင်းသားဆရာအဖွဲ့တွေနော်ဘုတ်တွေကောင်စီတွေနဲ့ကျွန်တော်တို့တွေ့ဆုံဆွေးနွေးပညာရေးကိုဘယ်လိုပြန်ပြီးတော့စတင်ရမလဲပေါ့နော်အဲ့တော့ကျွန်တော်တို့ဆွေးနွေးပြီးတော့ထွက်လာတဲ့အရာတွေကတော့ပါလဲဆိုရင်သင်တန်းတချို့ပေါ့နော်သင်တန်းတချို့အကြောင်းပြီးတော့မှကလေးတချို့ကျွန်တော်တို့ကပြန်ပြီးတော့သူတို့လေ့လာမှုတွေရလာအောင်ဆိုပြီးတော့ဝဲသင်တန်းမဟုတ်တော့လည်းပဲ continuous
learning ပေါ့နော်ဟိုဆက်လက်ပြီးသင်ကြားမှုတွေရနေအောင်ဆိုပြီးကျွန်တော်တို့ပြင်ခဲ့တာရှိပါတယ်เนาะအဲ့ဒီအတွက်လည်းပဲကျွန်တော်တို့ပါလဲဆိုရင်နိုင်ငံတကာမှာရှိတဲ့ပညာရှင်တွေကိုလည်းကျွန်တော်တို့ချိတ်ဆက်ပါတယ်เนาะအဲ့တော့ short course လို့ဟာမျိုးတွေသင်ကြားတာရှိတယ်နောက် public lecture တွေပေါ့နော်တောက်လျှောက်ပါတယ်အခုဒီလည်းကျွန်တော်တို့ဒါတွေလုပ်တယ်ဥပမာပို့ချတဲ့နိုင်ငံတွေ Australia တို့ American တို့ Canada တို့နောက်တခြားသောနိုင်ငံတွေပေါ့နော်ဒီတောင်ကိုရီးယားဂျပန်ကစပါကြပါတယ်နော်ဟို short course တွေမှာဆိုတော့ကျွန်တော်တို့ကျောင်းသားတွေလည်းဒီနိုင်ငံတကာပညာရေးနဲ့လည်းပို့ပြီးထိတွေ့ခွင့်ရတာနောက်တစ်ချက်ကကျွန်တော်တို့ရဲ့ပညာရေးကတော်လှန်ရေးကိုလည်းပဲထိခိုက်မှုမရှိစေလို့ဆောင်မှုဖြစ်ဖို့လဲလိုရဆိုတော့အကြောင်းအရာကျွန်တော်တို့ရှိပါတယ်เนาะဒီချက်ပေါ့ခံယူချက်လည်းကျွန်တော်တို့ထားတာအဲ့လိုမဖြစ်အောင်လည်းကျွန်တော်တို့လုပ်ခဲ့တယ်အဲ့တော့ဒီ6လကာလအတွင်းမှာသင်ကြားရေးလို့နောက်သိမကြခင်မှာကျွန်တော်တို့တနိုင်ငံလုံးတိုင်းတာနဲ့เนาะသင်တန်းတွေအတန်းတွေပေါ့เนาะနောက်အဝေးတင်ကျောင်းသားတွေကစပြန်ပြီးသင်ကြားခွင့်တွေရလာအောင်ကျွန်တော်ပြင်ဆင်နေပါတယ်တော်တော်လေးအချိန်ကြီးပြီးနေပြီတော့เนาะအဲဆိုတော့ဒီပိုင်းလေးတွေတော့အများကြီးလို့နောက်ပို့ပြီးထူးခြားတဲ့တစ်ခုအနေနဲ့ကျွန်တော်ဝင်ကြီးဌာနတစ်ခုလုံးအနေနဲ့ဘာတစ်ခုရလဲဆိုတော့ကျွန်တော် Federal ပညာရေးမူဝါဒအဲ့ဒါကိုကျွန်တော်တို့drafting လုပ်တာပေါ့နော် drafting လုပ်တဲ့အချိန်မှာဘာတွေပါလာလဲဆိုတော့ Federal ပြည်ထောင်စုကြီးရဲ့အစိတ်ပိုင်းဒီမှာနေထိုင်ကြတဲ့တိုင်းရင်းသားပညာရေးဖွဲ့စည်းတွေနဲ့ကျွန်တော်တို့ဆွေးနွေးနိုင်ခဲ့တယ်ပညာရှင်တွေပါတယ်ဆိုတော့ဒီဆွေးနွေးမှုကနေပြီးတော့မှကျွန်တော်တို့ Federal မူကျန်းလေးတစ်ခုပေါ့ draft လေးတစ်ခုကျွန်တော်တို့ထွက်လာပါပြီဒီ draft လေးကလည်းပဲကျွန်တော်အမြင်ရပြောရင်တမိုင်းမှာကျွန်တော်เนาะဝန်ထမ်းကျောင်းဆရာတက်တူဆရာလုပ်တဲ့နှစ်20လောက်ရှိပါပြီမဖတ်ဘူးခဲ့တဲ့မူဝါဒမျိုးတစ်ခုပေါ့မြန်မာတမိုင်းမှာเนาะဒီမတန်မှကိုစိတ်အတွက်အားရဆရာကောင်းတဲ့မူဝါဒတစ်ခုကိုကျွန်တော်တို့ရလာတော့မယ်ပေါ့နော်ကျွန်တော်တို့အချောတက်လုပ်ငန်းစဉ်တချို့ပဲကြံတော့တယ်ပေါ့နော်ဒါတွေကတော့ကျွန်တော်ခဲ့တဲ့6လကာလမှာကျွန်တော်တို့လုပ်ခဲ့တဲ့အရာတွေထဲက highlight လုပ်ပြတဲ့အရာတွေဖြစ်ပါတယ်ဟုတ်ကဲ့ပါရှင်NUG အစိုးရအနေနဲ့ပေါ့နော်ဆရာဟိုနောက်ထပ်6လတာစီမံကိန်းတွေရေးဆွဲပြီးတော့တော်လှန်ရေးအောင်ပွဲနဲ့အတူအလင်းအမြန်ဆုံးသက်ဖို့ဆောင်ရွက်နေလို့သိရပါတယ်ရှင်ဆိုတော့ကပညာရေးဝန်ကြီးဌာနအနေနဲ့ရောနောက်လာမဲ့6လအတွင်းမှာပေါ့နော်အဓိကထားပြီးဦးစားပေးလုပ်ဆောင်သွားမယ့်အချက်တွေရောဘာတွေများဖြစ်မလဲဆိုတာကျေးဇူးတူပြောရပါရှင်ဟုတ်ကဲ့ကျွန်တော်တို့ကတော့နည်းနည်းခြေလမ်းတလမ်းပို့ပြီးဟိုဟာပေါ့နော်ရှေ့ရောက်နေသလားတော့မပြောတတ်ဘူးပေါ့နော်ကျွန်တော်တို့တော်လန်ရေးအောင်မြင်ပြီးဆိုတဲ့မြင်ကွင်းလေးကိုကျွန်တော်တို့ကမြင်ပြီးတော့ပေါ့နော်အခုပညာရေးမှာခင်းကျင်းလေးတွေတုတ်ပြီးတော့ခုနကကျွန်တော်ပြောခဲ့တဲ့Federal ပညာရေးမူဝါဒဆိုတဲ့ဟာကိုကျွန်တော်တို့ရလာပြီပေါ့နော်အဲ့ဒီရလာတဲ့မူအရကျွန်တော်တို့ပြန်လဲပြီးတော့ပညာရေးစောက်အုပ်ကြီးတစ်ခုလုံးကိုကျွန်တော်တို့အဲ့မူနဲ့အညီပြန်လဲပြီးစောက်ဖို့လုပ်ကြတယ်ပေါ့နော်ဥပမာခါတိုင်းလုံးကတော့ဟိုမှာနော်ပညာရေးဝန်ကြီးဌာနတစ်ခုလုံးကတနိုင်ငံလုံးကိုလမ်းညွှန်မှုတွေပြီးတဲ့မူဝါဒတွေချရဲဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကပြောင်းပြန်သဘောနည်းကိုလမ်းတော့မှာပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ပညာရေး structure က bottom up လို့ခေါ်တယ်နော်အောက်ခြေကနေတက်လာမဲ့နော်ဒီပညာရေးဆောင်ရွက်မှုမျိုးတွေဖြစ်လာတော့မယ်ပေါ့ဥပမာအားဖြင့်ကျွန်တော်တို့ပြည်နယ်တွေမှာဆိုရင်လည်းသူကျောင်းအဆင့်ကနေမြို့နယ်အဆင့်ကနေပြည်နယ်အဆင့်အစားကိုယ်စားလှယ်တွေပညာရှင်တွေသက်ဆိုင်ရာတိုင်းသားအဖွဲ့တွေနဲ့သူပါလာကြတော့မယ်ပေါ့နော်ဒီလိုမျိုးနေထားနေတာအဲ့ဒီကနေတစ်ဆင့်မှာကျွန်တော်တို့Federal အဆင့်ပညာရေးဌာနဆိုတာရှိမှာပေါ့နော်အခုဆိုရင်ကျွန်တော်တို့ဒီစင်းမြင့်ပညာရေးအနေနဲ့ဆိုရင်စင်းမြင့်ပညာကော်မတီကိုအဲ့ဒီလမ်းကြောင်းနဲ့ညီညွတ်တဲ့ပုံစံမျိုးကျွန်တော်တို့တိဆောက်ဖို့ကြိုးစားနေတယ်။နောက်တစ်ပိုင်းကတော့ပါလဲဆိုရင်အခုနောက်ဒီလွတ်မြောက်နေညီလို့เนาะနောက်တစ်ခုဒီ IPP camp လိုနေရာမျိုးတွေပညာရေးမရောက်ရှိတဲ့နေရာဒေသတွေမှာပညာရေးတွေရောက်ရှိတော့အောင်ကျွန်တော်တို့ပြင်ဆင်တယ်ပေါ့နော်ဒီပြင်ဆင်မှုကိုကျွန်တော်တို့သက်ဆိုင်ရာခုနပြောတဲ့ကျွန်တော်တို့ကောင်စီတွေပုံအဖွဲ့တွေနဲ့ပူးပေါင်းပြီးလုပ်နေတယ်လို့တစ်ဖက်ကလည်းပဲကျွန်တော်တို့ဒီအုပ်ချုပ်ရေးပိုင်းပေါ့နော်မြို့နယ်ဒီလိုအုပ်ချုပ်ရေးဖွဲ့တွေနဲ့ပညာရေးကဏ္ဍကနော်ပူးပေါင်းနိုင်အောင်ကျွန်တော်တို့လုပ်နေတာလေးတွေရှိပါတယ်ဆိုတော့ဒါကကျွန်တော်တို့ကြိုတင်ပြင်ဆင်တဲ့ပိုင်း
နောက်တစ်ချက်မှာကြတော့ကျွန်တော်တို့စင်းမြင့်ပညာကတော့เนาะကျွန်တော်တို့စစ်ခေတ်ဆက်ဆက်ကငါတော်တော်လေးကိုချုပ်ပြီးမှုတွေအောက်ပြီးလာတာပေါ့အဲ့ဒီဟာကိုကျွန်တော်တို့ပြန်ပြီးတော့ဖြည့်ဖို့အတွက်ဆိုရတဲ့ကြောင့်တက်ကတူကောင်စီတွေကိုပေါ့เนาะဒီသူတို့ရဲ့ဒီ governance ပေါ့ governance ဆိုเนาะဒီ governance ကိုဖြည့်တဲ့เนาะဒီလုပ်ငန်းစဉ်တွေကျွန်တော်တို့လုပ်ပါမယ်လုပ်တဲ့အချိန်မှာလည်းကျွန်တော်တို့ရဲ့တည်တဲ့အတိနည်းနည်းလေးနဲ့ကျွန်တော်တို့လုပ်တာမျိုးမဟုတ်ပဲနဲ့နိုင်ငံတကာကအတိအမြင်တွေကိုနဲ့ live ဖက်မဲ့ပုံစံလေးတွေဖြစ်အောင်ကျွန်တော်တို့စူးစမ်းပြီးတိဆောက်ကြမှာပေါ့เนาะကောင်စီပေါင်း900ကျော်ရှိတဲ့ပုတ်အဖွဲ့ပေါင်းကလည်းအများကြီးပေါ့เนาะဆိုကျွန်တော်တို့နိုင်ငံတစ်ခုတိဆောက်ရင်เนาะအုပ်ချုပ်မှုသဘောတရားတွေကိုတို့ပညာရေးဝန်ဆောင်မှုလုပ်ငန်းတွေလုပ်တဲ့အချိန်မှာလည်းပညာရေးနဲ့ဆိုင်တဲ့ governance ပေါ့နော် administration ဆိုင်ရာကိစ္စတွေအများကြီးရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ထပ်တိုးလုပ်ရမှာကနိုင်ငံတကာချိတ်ဆက်မှုလည်းအများကြီးထပ်တိုးလုပ်ဖို့ရှိတယ်เนาะဒီဟာတွေလောက်ရချင်းရဲ့ရည်ရွယ်ချက်ကရှေ့မှာကျွန်တော်ပြောလို့ပညာရေးကိုကျွန်တော်တို့တစ်ဆင့်မြင့်ထပ်ပြီးတော့เนาะကိုရှေ့6လမှာလုပ်ခဲ့တဲ့ဟာကိုနောက်ထပ်တစ်ဆင့်မြင့်နှစ်ဆင့်မြင့်ကျွန်တော်တို့လုပ်နေအောင်စူးစမ်းကြပါအဲ့ဒါကိုလည်းပဲကျွန်တော်တို့သက်ဆိုင်ရာเนาะသက်ဆိုင်ရာကျောင်းသားသမဂ္ဂတွေဆရာသမဂ္ဂတွေကလည်းပဲကျွန်တော်တို့ပြန်ဆွေးနွေးတာမျိုးရှိတယ်ပေါ့နော်ဒီကမိဘဒီသူတွေရဲ့စိုးရိမ်ချက်တွေကိုเนาะသူတို့တာသမီရဲ့ပညာရေးစိုးရိမ်ချက်တွေကိုမစိုးရိမ်ရအောင်ကျွန်တော်တို့ဘက်ကလည်းပဲเนาะဟိုပြည်သူစိုးရပေးရနေတဲ့ဝင်ပညာရေးဝန်ဆောင်မှုတွေပေးနိုင်အောင်ပေါ့နော်အခြေခံအစင်းမြင့်နောက်တစ်ခုထူးခြားတာကနောက်ထူးခြားတယ်လို့တော့မဟုတ်ပါဘူးအရင်ပြည်သူစိုးရလက်ထက်မှာလဲเนาะဒေါအောင်ဆန်းစုကြည်ပြောခဲ့သူတဲ့တက်မွေးပညာကဏ္ဍကိုလည်းပဲကျွန်တော်တို့အားဖြည့်လုပ်နေတယ်ပေါ့နော်ဒါမျိုးလေးတွေကကျွန်တော်တို့တကယ်ကိုနော်ကျွန်တော်တို့စနစ်တကျနဲ့တိဆောက်နေတာဖြစ်တယ်ခုနပြောသူတို့တစ်ဖက်ကလည်းကျွန်တော်တို့ရဲ့ဒီလိုတိဆောက်နေမှုကြောင့်လည်းပဲကျွန်တော်တို့ဆရာမ CDM ဒီအားလုံးပေါ့နော်ကျောင်းသား CDM တွေအားလုံးကပါလဲဆိုရင်motivation တွေရှိကြပါတယ်เนาะကျွန်တော်တို့ပေါင်းစည်းမှုတွေရှိနေကြတော့ကျွန်တော်တို့တော်လှန်ရေးကိုလည်းပဲတစ်ဖက်တစ်လမ်းကထောက်ကူပြုတယ်လို့အနာဂတ်နိုင်ငံပြည်ထောင်ရေးမှာလည်းပဲကျွန်တော်တို့ကြိုတင်ပြင်ဆင်ပြီးသားသဘောဖြစ်တယ်ပေါ့နော်။နောက်ပညာရေးမှာကျတော့ကျွန်တော်တို့က CDM ပြင်အားကအများဆုံးပေါ့နော်။ CDM ပြင်အားအများဆုံးဆိုတဲ့အတွက်ကြောင့်ဒီ CDM ဆရာမဝန်ထမ်းတွေကိုကျွန်တော်တို့ပို့ပြီးတော့ထောက်ပံ့မှုတွေလုပ်နိုင်ဖို့အတွက်အခုเนาะအခုဆိုရင်တော့ကျွန်တော်တို့ဆိုရအဖွဲ့ထဲမှာလည်းပဲ CDM နော်အောင်မြင်ရေးကော်မတီတွေရှိတယ်ပေါ့နော်ဒီကနေတစ်ဆင့်ကျွန်တော်ပညာရေးဝန်ထမ်းနဲ့ဆိုင်တဲ့ကိစ္စတွေပဲပို့ပြီးတော့ကျွန်တော်တို့နော်ဒီတော်လိုင်းရေးမှာဆက်ပြီးပူပေါင်းဆောင်ရွက်နေနိုင်ဖို့နော်ဒီဖြစ်အောင်ကျွန်တော်တို့ပို့ပြီးထောက်ဘယ်လိုပြောရမလဲနော်ပို့ပြီးအားကောင်းစေအောင်ကျွန်တော်တို့လုပ်မဲ့အစီအစဉ်တွေရှိတယ်နော်ဟုတ်ကဲ့ပါဆရာပညာရေးဝန်ကြီးဌာနအပေါ်မှာပေါ့နော်ဆရာပြည်သူတွေအနေနဲ့အားမလို့အားမရဖြစ်မှုတွေရောရှိခဲ့လို့ရှိရင်ဆရာအနေနဲ့ပေါ့ဘယ်လိုများရှင်းလင်းပြပြချင်ပါလဲရှင်ဟုတ်ကဲ့ဟိုအားမလို့အားမရဘူးကတော့ရှိနိုင်ပါတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ဝန်ကြီးဌာနသို့မဟုတ်ကျွန်တော်တို့ဆိုရအဖွဲ့ကိုယ်တိုင်ကဒီဆောက်ထားတဲ့ကာလကလည်းအနေချင်းရှိပေါ့နော်ဒီမှာဥဆောင်နေတဲ့လူတွေအားလုံးကလည်းပဲပါလိုက်ဆိုနိုင်ငံကိုကောင်းစေချင်တဲ့စိတ်နဲ့နော်ဒီဆောက်နေတာဖြစ်အားလို့အားမရမှုရှိတိုးတော်လည်းပဲဟိုကျွန်တော်တို့ကိုဝေဖန်ပုတ်ခတ်ရမယ့်ဒီအားမလို့အားမရမှုကတော့နဲတယ်လို့တော့ကျွန်တော်ယူဆရတယ်ပေါ့နော်တိတ်မတွေ့မိပါဘူးအဲဆိုအားလုံးကနားလည်မှုတွေနဲ့နော်ဒီဆောက်နေကြနော်အခုဒီဒေါ်လာရေးကြီးမှာအားလုံးကလက်တွဲညီကြမယ်ပေါ့နော်တယောက်ရဲ့လိုအပ်ချက်တယောက်ဖြည့်ပြီးတွေးပြီးအပြန်လာနော်ထိန်းကြီးရင်ကျွန်တော်တို့ဒီဆောက်ကြမယ်ဆိုတော့စိတ်ရှိတဲ့အတွက်ကြောင့်တိတ်ပြီးတော့ခက်ကြီးမားတဲ့နော်ဝေဖန်မှုတော့တိတ်မတွေ့ရပါဘူးဟုတ်ကဲ့ပါဆရာနောက်ဆုံးအနေနဲ့လေဆရာဒီစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်တွန်းလှန်နေတဲ့ကျမတို့ရဲ့ຫນွေဥတွန်းလှန်ရေးကိုဆရာအနေနဲ့ဘယ်လိုများသုံးသပ်ချင်ပါလဲရှင်ကျွန်တော်တို့ကတေချာပေါက်အောင်မြင်မဲ့နော်တော်လိုင်းရေးကြည့်ပါအခုကိုအောင်မြင်မှုတွေစရနေပါပြီနောက်သတင်းမီဒီယာတွေမှာလည်းတွေ့ကြမှာပေါ့နော်အထူးသဖြင့်ဘာကြောင့်အောင်မြင်ရမဲ့တော်လိုင်းရေးလို့ပြောရလို့ရှိရင်သမိုင်းမှာနိုင်ငံရေးအပဲကြည့်ပါစီပေါ့နော်သမိုင်းမှာမကြုံခဲ့ဘူးတဲ့သဘောတူညီမှုတွေပေါင်းစည်းမှုတွေကျွန်တော်တို့ရနေတာဥပမာ NUCC တို့ဖွဲ့မျိုးတွေပေါ်လာတယ်ဒါကတကယ်ကိုပေါ့နော်တကယ်ကို inclusive ဖြစ်တဲ့
နောက်တစ်ချက်ကထူခြားချက်က collective leadership ဖြစ်တဲ့เนาะနိုင်ငံရေးစုစည်းမှုအရင်တော့လူမျိုးဟာလူမျိုးတစ်မျိုးထဲကနေလူမျိုးတစ်မျိုးကျန်တဲ့လူမျိုးပေါ်မှာကြီးစိုးတဲ့လူမျိုးကြီးဝါဒတွေဆိုတဲ့အမြင်ကတမိုင်းမှာဘယ်လိုထင်ခဲ့အခုလုပ်နေတဲ့အပေါ်မှာခြေဖြတ်သွားနိုင်တဲ့အရာရှိတယ်ပေါ့เนาะနောက်ပေါင်းစည်းမှုတွေလည်းပဲရှိနေကြပြီပေါ့နော်တရက်က NUCC မှာလည်းဒါအချိန်ကြီးဆွေးနွေးထားပြီးသားဖြစ်တယ်ပေါ့ဒါကနိုင်ငံရေးပိုင်းပေါ့နောက်တစ်ချက်ကပြည်သူတွေရဲ့ပူပေါင်းဆောင်ရွက်မှုအပိုင်းပေါ့နော်ဘယ်တော်လှန်ရေးမဆိုပြည်သူမပါဘဲနဲ့တော့ကျွန်တော်တို့မအောင်မြင်နိုင်ပါဘူးเนาะအခုကျွန်တော်တို့အစိုးရကိုเนาะအဓိကအားပေးနေတဲ့เนาะအရာကပါလဲဆိုပြည်သူတွေကတော်လှန်ရေးနဲ့သူတသားတည်းရှိနေတယ်ပြောရမယ်ဆိုရင်တော့ဒီတော်လှန်ရေးကြီးဟာပြည်သူတွေကဥဆောင်တဲ့တော်လှန်ရေးကြီးလို့ပဲကျွန်တော်တို့ပြောတယ်ပေါ့နော်ကျွန်တော်တို့ဆိုရအနေနဲ့ပဲအဲ့လိုပဲကျွန်တော်တို့ခံယူထားရတယ်ပေါ့နော်ပြည်သူတော်လှန်ရေးဖြစ်တဲ့ပြည်သူတွေကိုเนาะကျွန်တော်တို့ပြည်သူဆန္ဒတွေကိုပေါ်ဆောင်ပေးဖို့အတွက်ကျွန်တော်တို့ကြိုးစားလှုပ်ဆောင်ကြရမယ်ဆိုတော့ဒီလိုခံယူချက်မျိုးပြည့်ရှိပါเนาะဒါကြောင့်ပြည်သူအတန်နဲ့ကျွန်တော်တို့အမြဲတမ်းနားထောင်တယ်ပြည်သူတွေရဲ့လုံခြုံမှုတွေပြည်သူတွေရဲ့เนาะဟိုပါပေါ့တခြားတာယာဝပြောရေးကိစ္စပေါ့เนาะကျွန်တော်လူမှုဖူလုံရေးတော့မဟုတ်ပါတာယာဝပြောရေးကိစ္စတွေမှာကျွန်တော်အမြဲတမ်းစဉ်းစားပါတယ်เนาะဒါကဒီတွင်ပိုင်းပေါ့နိုင်ငံတကာပိုင်းမှာဆိုလည်းပဲကျွန်တော်တို့เนาะဟိုကျွန်တော်တို့ဆိုရပေါ်เนาะဒီတိမတ်ပြုတ်တွေကပြုမှုတွေကတော်တော်လေးရှင်ဒီကောင်းလာပြီလို့ဒါတုံးတက်ရတယ်ပေါ့နော်ဟိုဘက်ကစစ်ကောင်စီကိုเนาะနိုင်ငံတကာတိုင်းဝိုင်းထဲကနေပဲထုတ်လိုက်တဲ့အထိပေါ့ဒါကျွန်တော်အပဲထုတ်တယ်ဆိုတနည်းအားဖြင့်သူတို့ကချိန်မဆန့်နိုင်တော့ဘူးကျွန်တော်တို့ကเนาะဘာပြောအခုချိန်မှာကျွန်တော်တို့ပြီးခဲ့တဲ့ဒီ6လတာကာလအတွင်းမှာအနေထားတစ်ခုထိနိုင်ငံတကာပြည်ပပြုမှုတွေရအောင်ဒီဆောက်ထားနေလို့ပြောချင်ဆိုဒီလိုကဏ္ဍတွေကကြည့်လို့ရှိရင်တော့ကျွန်တော်တို့တော်လှန်ရေးကမအောင်မြင်စရာမရှိပါဘူးကျွန်တော်တို့ဆက်ပြီးတော့အာဏာရှင်ကိုကျွန်တော်အမြင့်ချက်ပဲလိုပါတယ်ဟုတ်ကဲ့ပါရှင်အခုလိုအချိန်ပေးပြီးစိတ်ရှည်လက်ရှည်ရှင်းလင်းဖြေကြားပေးတဲ့ပညာရေးဝန်ကြီးဌာနဒုဝန်ကြီးဦးဆိုင်ခိုင်မျိုးထွန်းကိုကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျဒီနေ့နေ့လည်ခင်းရဲ့နောက်ဆုံးအစီအစဉ်ကိုတော့ပြည်သူတွေတခက်နဲ့အားပေးနေတဲ့ငွေတိုက်စာချုပ်နဲ့ပတ်သက်ပြီးတော့ငွေတိုက်စာချုပ်ချုပ်ဆိုတဲ့အခါမှာတည်ထားရမယ့်အချက်လက်တွေနဲ့ပတ်သက်ပြီးတော့တိတိကျကျလုတ်ကင်ဆောင်ရွက်နိုင်ဖို့အတွက်ကိုຫນွေဦးအလင်ကတင်ဆက်ပေးထားပါတယ်အကျန်းဖက်စစ်တပ်အမြင့်ဖြတ်ဖို့ငွေတိုက်စာချုပ်ဝယ်ကြစို့ရေဒီယို NUG ကိုနားတော်တာဆင်နေကြတဲ့မိဘပြည်သူပေါင်းမင်္ဂလာပါခင်ဗျာမြန်မာနိုင်ငံမှာဆီယနာရှင်တို့ကလက်နက်မဲ့ပြည်သူလူထုအပေါ်အကြမ်းဖက်နှိပ်စက်ပြီးမတရားအုပ်ချုပ်နိုင်ဖို့အတွက်နိုင်ငံခေါင်းဆောင်တွေကိုမတရားဖန်ဆီးပြီးစစ်အာဏာသိမ်းခဲ့ကြတာကိုပြည်သူလူထုတရက်လုံးကလုံးဝလက်မခံကြောင်းနှီးမျိုးမျိုးနဲ့ပြသတော်လှန်နေခဲ့ကြတာဖေဖော်ဝါရီလကစလို့အခုဆိုရင်10လတာကာလအတွင်းကိုရောက်ရှိလာခဲ့ပြီပဲဖြစ်ပါတယ်ပြည်သူတွေရဲ့တရားသောရွေးကောက်တင်မြှောက်မှုနဲ့ဖွဲ့စည်းထားတဲ့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပြည်သူတို့ရဲ့ဆန္ဒကိုအထူးအလေးထားပြီးဖက်စစ်အာဏာရှင်စနစ်မြန်မာပြည်ပေါ်ကနေအပြည့်တိုင်ခြုံငိမ့်ပျောက်ကွယ်သွားရေးအတွက်အဖက်ဖက်ကနေကြိုးပမ်းဆောင်ရွက်နေတာကိုလည်းမိဘပြည်သူများအသိမြင်ပဲဖြစ်ပါတယ်။အခုဆိုရင်စစ်အာဏာသိမ်းပြီးနောက်ပိုင်းအာဏာရှင်ကိုပထမဆုံးဆန့်ကျင်တော်လှန်ခဲ့ကြတဲ့ CDM တွေစစ်အာဏာရှင်ရဲ့ပြည်သူလူထုပေါ်မတရားအကြမ်းဖက်မှုတွေကိုလက်နက်ကင်ခုခံတွန်းလှန်စစ်ဆင်နွှဲနေကြတဲ့တနိုင်ငံလုံးကပြည်သူပြည်သား PDF သူရဲကောင်းတွေနဲ့ပြည်သူလူထုတရက်လုံးပါဝင်ဆင်နွှဲနေကြတဲ့ရွေဦးတော်လှန်ရေးရဲ့ခမ်းနားတဲ့သမိုင်းသစ်ကိုရေးထိုးနိုင်မှုအတွက်အမျိုးသားညီညွတ်ရေးအစိုးရကအထူးငွေတိုက်စာချုပ်တွေကိုနိုဝင်ဘာလ22ရက်နေ့နေ့လယ်2နာရီမှာစတင်ရောင်းချနေပြီပဲဖြစ်ပါတယ်။ရောင်းချပြီးတရက်အတွင်းမှာပဲအမေရိကန်ဒေါ်လာ9.5 သန်းဖိုးရောင်းချခဲ့ရတာဖြစ်လို့အဖွင့်လာခဲ့တာပါ။ဒါဟာစစ်အာဏာရှင်ကိုပြည်သူလူထုကဒီလောက်ထိယုံမုန်းနေပြီးအာဏာရှင်စနစ်ကိုမြန်မာပြည်ပေါ်ကနေအမြန်ဆုံးချုပ်ငြိမ်းစေချင်ကြတဲ့စိတ်သက်ခွန်အားတွေအခုလောက်ထိထက်သန်နေတယ်ဆိုတာပြသနေတာပဲဖြစ်ပါတယ်။ຫນွေဦးတော်လှန်ရေးကိုအထူးအားဖြည့်ပေးနိုင်မှုအတွက်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့
နှစ်တာသက်တမ်းရှိတဲ့အထူးငွေတိုက်စာချုပ်တွေကိုစုစုပေါင်းဒေါ်လာတန်1000ပိုရောင်းချပေးသွားမှာဖြစ်လို့မြန်မာနိုင်ငံအပါအဝင်ကမ္ဘာတဝန်းကဝယ်ယူလိုကြတဲ့မြန်မာနိုင်ငံသားတွေမြန်မာလူမျိုးတွေအတွက်လုံခြုံစိတ်ချစွာဝယ်ယူနိုင်မှုအတွက်နည်းလမ်းတွေကိုပြောပြပေးသွားမှာပါကျွန်တော်ကတော့ຫນွေဦးလင်ပါဝယ်ယူအားပေးလို့ရမယ့်ငွေတိုက်စာချုပ်ကိုအမေရိကန်ဒေါ်လာ100တန်900တန်1000တန်နဲ့9000တန်ဆိုပြီးတန်မိုးလေးမျိုးခွဲခြားသတ်မှတ်ထားပါတယ်အမေရိကန်ဒေါ်လာနဲ့ပေးချေရမှာဖြစ်တဲ့အတွက်ပြည်ပမှာရှိတဲ့ကိုယုံကြည်စိတ်ချရတဲ့သူတွေကတဆင့်ချိတ်ဆက်ငွေလွှဲပြီးဝယ်ယူနိုင်ပါတယ်ဝယ်ယူမယ်ဆိုရင်ကိုယ့်ရဲ့နာမည်မှတ်ပုံတင်နံပါတ်ဝေတက်ကရီဖုန်းနံပါတ်နဲ့အီးမေးလ်လိပ်စာတွေကိုအပြည့်စုံဖြည့်ပေးဖို့လိုအပ်မှာဖြစ်ပြီးဝယ်ယူသူတွေရဲ့သတင်းချက်လက်လုံခြုံရေးအတွက်ကိုလည်းအထူးစီမံဆောင်ရွက်ထားပါတယ်ငွေတိုက်စာချုပ်ကိုဝယ်ယူတဲ့နေရာမှာနည်းလမ်းနှမျိုးရှိပါတယ်တူးချင်းငွေလဲတဲ့နည်းနဲ့ဝယ်ယူတာနဲ့နောက်တစ်နည်းကတော့ငွေလဲကတက်တာအောင်စာချုပ်ဝယ်ယူသူတွေအချင်းချင်းစုပေါင်းငွေလဲပေးတဲ့နည်းနဲ့ဝယ်ယူတာပဲဖြစ်ပါတယ်။စုပေါင်းငွေလဲတဲ့နည်းနဲ့ဝယ်ယူတယ်ဆိုတာကတော့ဒေါ်လာ100တန်ငွေတိုက်စာချုပ်ကိုလူတစ်ယောက်ကဒေါ်လာ20နှုန်းနဲ့9ယောက်လောက်ဆက်ပြီးဝယ်ယူတာမျိုးကိုပြောတာမဟုတ်ပါဘူးခင်ဗျာ။ငွေတိုက်စာချုပ်100တန်ဝယ်ယူမဲ့သူတစ်ယောက်900တန်ဝယ်ယူမဲ့သူတစ်ယောက်နောက်ထပ်1000တန်ဝယ်ယူမဲ့သူတစ်ယောက်စုစုပေါင်း3ယောက်လောက်စုပြီးငွေလဲကတက်တာအောင်ငွေပမာဏဒေါ်လာ1600ကို ID နံပါတ်တစ်ခုတည်းနဲ့တစ်ကြိမ်နဲ့ငွေစုလွှဲပြီးဝယ်ယူတာမျိုးကိုပြောတာဖြစ်ပါတယ်။ဝယ်ယူတဲ့သူအနေနဲ့ကိုယ်တိုင်ပြင်တခြားတစ်ယောက်ကိုအမွေဆက်ခံခွင့်အနေနဲ့ရွေးချယ်လို့ရတဲ့ feature ပါဝင်တဲ့အတွက်ကိုယ့်ရဲ့အမွေဆက်ခံသူရဲ့နာမည်နဲ့ဆွေမျိုးတော်ဆက်ပုံကိုလည်းဖြည့်သွင်းပေးရမှာဖြစ်ပါတယ်။အခုဆက်ပြီးတော့ငွေတိုက်စာချုပ်ဝယ်ယူတဲ့အခါဖောင်ဖြည့်ရမယ့်ပုံစံကိုပြောပြပေးပါမယ်နော်။ပထမဆုံး www.unitedbonds-nug.org ကိုဝင်လိုက်ပါအရင်ဆုံးတူးချင်းငွေလဲနည်းနဲ့ဝယ်ယူတဲ့နည်းလမ်းကိုပြောပြပေးပါမယ်တူးချင်းဝယ်ယူရန်ပုံစံမှာပုံစံကားကြီးကိုဖွင့်ပြီးကိုယ်ဝယ်မဲ့ပမာဏနဲ့ညီမျှတဲ့ငွေတိုက်စာချုပ်အမျိုးအစားကိုဝယ်ယူရန်ဆိုတဲ့အပြာရောင်စာလုံးလေးကိုနှိပ်လိုက်ပါအဲ့ဒီမှာဝယ်ခြင်းတဲ့အဆောင်ရည်အတွက်ကိုရွေးပြီးနာမည်နဲ့အီးမေးလ်လိပ်စာကိုဖြည့်ပြီးရင် submit ဆိုတဲ့အပြာရောင်စာလုံးလေးကိုနှိပ်လိုက်ပါကိုဖြည့်တဲ့ email လိပ်စာတွေကိုအခုတစ်ကြိမ်စာငွေတိုက်စာချုပ်ဝယ်ဖို့အတွက် order ID နဲ့ငွေလဲပေးပို့ရမယ်။ဘဏ်အကောင့်ရဲ့အသေးစိတ်အချက်လက်တွေကို auto reply နဲ့ email ရောက်လာပါလိမ့်မယ်။ပြီးရင်တော့ခုနကပို့ထားတဲ့ဘဏ်အကောင့်ရဲ့အသေးစိတ်အချက်လက်တွေအတိုင်းငွေလွှဲပါ။ငွေလဲတဲ့အခါ reference မှာ order ID နံပါတ်ကိုရိုက်ထည့်ပါ။ order ID ဖြည့်ဖို့လုံးဝမမေ့ပါနဲ့နော်။ငွေလဲအောင်မြင်ပြီဆိုရင်ပြည်စာကို screenshot ယူထားလိုက်ပါ။အဲ့ဒါပြီးရင်ပုံစံခကိုပြန်သွားနှိပ်ပါပေါ်လာတဲ့ဖောင်မှာ order ID ဆိုတဲ့နေရာမှာ auto reply email တဲ့က order ID နံပါတ်ကိုဖြည့်ပါကို့နာမည်ကိုဖြည့်ပါမှတ်ပုံတင်တဲ့ကနာမည်ကိုဖြည့်ရမှာဖြစ်ပါတယ်ပြီးရင်မှတ်ပုံတင်နံပါတ် email လိပ်စာဝေသက်ဂရိတ်နဲ့ဖုန်းနံပါတ်တွေကိုဖြည့်ပါနိုင်ငံသားတွေဝယ်မယ်ဆိုရင်တော့သက်ဆိုင်ရာနိုင်ငံရဲ့ NRIC ကိုဖြည့်ရမှာဖြစ်ပါတယ်ပြီးရင်ငွေလဲပြီးကြောင်းအထောက်အထားပြေစာတင်ရမှာခုနက screenshot ကို upload လုပ်လိုက်ပါဤသဘောတူညီချက်များကိုလက်ခံပါသည်မှာအမှန်ချစ်သဘောတူပြီး next ဆိုတဲ့အပြာရောင်စလုံးလေးကိုနှိပ်လိုက်ပါအဲ့ဒီနောက်မှာတော့ဝင်းကြီးဌာနဘက်ကငွေဝင်မဝင်စစ်စစ်ပြီး14ရက်အတွင်းမှာပုံစံခါခွေးမှာဖြည့်သွင်းထားတဲ့ email တွေကိုကိုဝယ်ထားတဲ့ငွေတိုက်စာချုပ်ကိုပို့ပေးပါလိမ့်မယ်အခုဆက်ပြီးစုပေါင်းငွေလွှဲနည်းနဲ့ဝယ်ဖို့နည်းလမ်းကိုလည်းပြောပြပေးပါမယ်ကိုယ်စားလှယ်မှတဆင့်ဝယ်ယူရန်ရဲ့ပုံစံကာကြီးကိုဖွင့်ပြီးတော့ဖြည့်ရမှာကတော့တူးချင်းငွေလွှဲနည်းနဲ့အတူတူပါပဲစုပေါင်းငွေလဲဖို့အတွက် order ID နံပါတ်ကလည်းတစ်ခုတည်းပဲရမှာဖြစ်ပါတယ်။ခုနကလိုပဲငွေလဲပေးပို့မှုအောင်မြင်ပြီဆိုရင်ပြည်စာကို screenshot ရိုက်ထားလိုက်ပါဦးနော်။ပြီးရင်တော့ပုံစံခါခွေးကိုနှိပ်ပြီးပေါ်လာတဲ့ဖောင်မှာခုနကလိုပဲ order ID ဆိုတဲ့နေရာမှာ auto reply email တဲ့က order နံပါတ်ကိုဖြည့်စုပေါင်းငွေလဲနည်းနဲ့ဝယ်ပေးတဲ့ကိုယ်စားလှယ်ရဲ့နာမည်ကိုဖြည့်ပါ။ပြီးရင်ဝယ်ယူသူအချက်လက်တွေကိုဇယားမှာပါတဲ့အတိုင်းအတိအကျနဲ့မှန်မှန်ကန်ကန်ဖြည့်ပေးပါ။ငွေစုလွှဲပေးတဲ့ဘဏ်ကောင်ပိုင်ရှင်ရဲ့နာမည်ကိုဖြည့်ပါအဲ့ဒါပြီးရင်ငွေလွှဲပြီးကြောင်းအထောက်အထားပြေစာတင်ရမှာခုနက screenshot ရဲ့ upload ကိုလုပ်လိုက်ပါဤသဘောတူညီချက်များကိုလက်ခံပါသည်မှာအမှန်ချစ်သဘောတူပြီး review answer ကိုနှိပ်ပြီးအချက်လက်တွေမှန်ပြန်စစ်ပါအချက်လက်တွေအားလုံးပြည့်စုံမှန်ကန်ပြီဆိုရင် submit ဆိုတဲ့အပြာရောင်စလုံးကိုနှိပ်ပါအဲ့ဒါပြီးရင်တော့ဝင်းကြီးဌာနဘက်ကငွေဝင်မဝင်စီစစ်ပြီး14ရက်အတွင်းမှာပုံစံခါခွေးမှာဖြည့်သွင်းထားတဲ့ email တွေကိုကိုဝယ်ထားတဲ့ငွေတိုက်စာချုပ်တွေကိုပို့ပေးပါလိမ့်မယ်။အော်အခုဆိုရင်ຫນွေဦးတော်လှန်ရေးအထူးငွေတိုက်စာချုပ်တွေကိုတခဲနဲ့ဝယ်ယူအားပေးတဲ့တော်လှန်ရေးမိသားစုဝင်တွေငွေပေးချေမှုပုံမတက်တာလွယ်ကူစေဖို့ရည်ရွယ်ပြီးတော့
ရိုးရှင်းတဲ့ online ငွေပေးချေမှုစနစ်နဲ့ပေးချေနိုင်မှုကိုလည်းစီစဉ်ဆောင်ရွက်ထားပြီးဖြစ်ပါတယ်။ဒေါ်လာ100တန်နဲ့900တန်ငွေတိုက်စာချုပ်တွေကို online ငွေပေးချေမှုပုံစံနဲ့ပြောင်းလဲလက်ခံပေးသွားမှာဖြစ်ပြီးကြန့်ရှိနေတဲ့ဒေါ်လာ1000တန်နဲ့9000တန်ငွေတိုက်စာချုပ်တွေဝယ်ယူမှုအတွက်ကိုတော့ bank to bank transfer နဲ့ပဲဆက်ပြီးဝယ်ယူလို့ရရှိနေဦးမှာဖြစ်ပါတယ်။အဲဒါကြောင့်စာချုပ်ဝယ်ဖို့ဖြည့်ပေးလိုက်တဲ့ကိုယ့်ရဲ့ email စီကိုပေးပို့လာတဲ့ online ငွေပေးချေမှုပုံစံဒါမှမဟုတ်ဘဏ်အကောင့်တွေကိုယုံကြည်ကြည်အသုံးပြုပြီးငွေလဲပေးပို့နိုင်ကြောင်းသတင်းကောင်းပါပါရစေ။ကဲအခုဆိုရင်တော့ငွေတိုက်စာချုပ်ဝယ်ဖို့နည်းလမ်းတွေကိုမိဘပြည်သူတွေသိသွားကြမယ်လို့ယုံကြည်ပါတယ်။ဝယ်ယူတဲ့အခါမှာအခက်အခဲတွေရှိရင်ဒါမှမဟုတ်အသေးစိတ်ချက်လက်တွေကိုသိကျင်နေဆိုရင်တော့ငွေတိုက်စာချုပ်ရဲ့ website ဖြစ်တဲ့ www.unitedbonds-nug.org မှာဝင်ရောက်ပြီးတော့အမေးဖြေကဏ္ဍမှာလေ့လာနိုင်တယ်လို့ customer-support@unitedbonds.org ကို email ပေးပို့ပြီးမေးခွန်းတွေမေးမြန်းနိုင်ပါတယ်။ပြည်သူတွေအပေါ်မတရားအနိုင်ကျင့်နှိပ်စက်တပ်ဖြတ်နေတဲ့ဆရာနာရှင်ကိုမြန်မာပြည်ပေါ်ကနေအမြင့်ပြတ်တိုက်ထုတ်လိုကြတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေနဲ့မြန်မာလူမျိုးမိဘပြည်သူတွေအားလုံးတော်လှန်ရေးအောင်စိမ့်နဲ့ရဲဝံယုံကြည်ပြတ်သားတဲ့တန်ဋိဌာန်ချမှတ်ပြီးအမျိုးသားညီညွတ်ရေးအစိုးရရဲ့အထူးငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရင်မြန်မာຫນွေဦးတော်လှန်ရေးအမြန်ဆုံးအောင်ပွဲဆင်နိုင်ပါစေကြောင်းဆုမွန်ကောင်းတောင်းရင်အကြံဖက်စစ်တပ်အမြင့်ဖြတ်ဖို့ငွေတိုက်စာချုပ်ဝယ်ကြစို့အစီအစဉ်ကို Radio NUG မှဂုဏ်ယူစွာတင်ဆက်ပေးလိုက်ပါတယ်။ဒီကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်တွေကိုခਿੱတရနာလိုက်ပါမယ်။မြန်မာစံတော်ချိန်မနက်၈နာရီနဲ့ညနေ၈နာရီအချိန်တွေမှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်၈နာရီမှာလိုင်းတို16မီတာ17.7 MHz ညပိုင်း၈နာရီမှာလိုင်းတို25မီတာ17.665 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မြန်မာနိုင်ငံသူနိုင်ငံသားများကိုယ်စိတ်နှပြကျန်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်။